ပါပဲပါစုပါမှမလုံးတတ်တဲ့ကြောက်တရရတယ်ပါမှမဖြစ်သေးဘူးတို့လူမျိုးအားကြောက်တော့တာပဲပါကြောင်းနေလဲအဲ့လိုမေးတယ်ပါကြောက်လို့ရမလားသာရီတို့မှပြောင်းနေလဲ